အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ပြပြပေးမယ်အကြောင်းအရာလေးကတော့နှင်းစီပန်အကြောင်းပဲဖြစ်ပါတယ်နှင်းစီပန်ဟာကမ္ဘာပေါ်မှာအလှပဆုံးနဲ့အတိတ်ပဲရှိဆုံးပတ်တစ်မျိုးအဖြစ်လူသိများကြပါတယ်နှင်းစီပန်ဟာအချစ်လှပမှုရဲရဲမှုဆွမ်းမမှုနဲ့နည်းနည်းတဲ့ခံစားချက်တွေကိုကုစားပြုထားပါတယ်နှင်းစီပန်တွေဟာအဓိကအပြင်အနီးအဖြူပန်းရောင်ခရမ်းရောင်အဝါနဲ့နှမောင်နဲ့ရောင်တွေတည်ရှိပါတယ်သူတို့ရဲ့အလှပနဲ့အရောင်မျိုးစုံကလူတွေရဲ့စိတ်ကိုဆွဲမက်စေပါတယ်အဲ့ဒီလိုနှင်းစီပန်တွေရဲ့အမျိုးမျိုးသောအရောင်တွေကအမျိုးမျိုးသောအဓိပ္ပာယ်တွေကိုကုစားပြုထားပါတယ်ဥပမာအားဖြင့်အနီရောင်ကချစ်ချင်းမေတ္တာနဲ့ရဲရင်မှုအဖြူရောင်ကစင်ကြယ်မှုနဲ့ဖြူစင်တဲ့တစ္ဆာတရားပန်းရောင်ကတမိုးထားမှုနဲ့တည်ငြိမ်မှုအဝါရောင်ကခင်မင်မှုနဲ့ပျော်ရွှင်မှုအနက်ရောင်ကဆိုးရမှုနဲ့သိဆုံးခြင်းခရမ်းရောင်ကတော့လွမ်းဆွမှုနဲ့မျောလင်းမှုစတာတွေကိုကုစားပြုပါတယ်နောက်ကတော့ Infinity Vice ကဇော်ပိုင်ထုံးပဲဖြစ်ပါတယ်ဗီဒီယိုကြောင်းအလေးတွေကိုပိုပြီးသိချင်တယ်ဆိုရင်တော့ကျွန်တော် channel လေးကို subscribe လုပ်ထားဖို့မမေ့ပါနဲ့ခင်ဗျာနှင်းစီပန်းတွေကမှုကြိုင်တဲ့အနက်ရှိပြီးတချို့ကတော့အနက်သိမ့်မရှိကြပါဘူးဒီပန်းရဲ့အနက်ကိုရေမွေးနဲ့အမွှေးနဲ့တာထုတ်ပုံတွေမှာအများဆုံးအသုံးပြုလေးရှိပါတယ်နှင်းစီပန်းတွေရဲ့ပုံစံကလှပပြီးနုနေပါတယ်ပွင့်လဲပွင့်သောပန်းမွှေးတွေဖြစ်ကြပါတယ်ဒီပန်းဟာအချစ်ရဲ့တင်ကြတာဖြစ်လဲလူသိများပါတယ်နှင်းစီပန်းဟာလူတွေရဲ့ခံစားချက်တွေကိုဖော်ပြတဲ့ပန်းမျိုးဖြစ်ပြီးလှပမှုအချစ်နဲ့ခံစားချက်တွေကိုကိုးစားပြုတဲ့ပန်းမျိုးလေးဖြစ်ပါတယ်အနီရောင်နှင်းစီပန်းကရဲရဲနဲ့အချစ်ကိုကိုးစားပြုပြီးဗလက်တိုင်းနေ့မှာချစ်သူတွေအများဆုံးပေးလေးရှိပါတယ်နှင်းစီပန်းဟာစီးပွားရေးရလည်းအရေးပါပါတယ်ဒီပန်းကကမ္ဘာပေါ်မှာအများဆုံးအသုံးပြုသောပန်းဖြစ်ပါတယ်ပန်းစည်းကွက်မှာနှင်းစီပန်းကိုအများဆုံးရောင်းချကြပါတယ်ပန်းဆိုင်တွေမှာနှင်းစီပန်းကိုအများဆုံးရောင်းချကြပြီးပွဲတွေပါတီတွေမှာအလှဆင်မှုအတွက်လည်းအသုံးပြုကြပါတယ်နှင်းစီပန်းတွေကိုပန်းစည်းတွေပစီကားတွေလက်ဖွက်ပစ္စည်းတွေအလှကုန်ပစ္စည်းတွေမှာလည်းအသုံးပြုကြပါတယ်ဒါအပြင်ပွဲတော်တွေမင်္ဂလာဆောင်တွေနှစ်ပတ်လည်အခမ်းအနားတွေမှာလည်းနှင်းစီပန်းကိုအသုံးပြုလို့ရှိပါတယ်နှင်းစီပန်းဟာမူလအစအာရှတိုက်မှာစတင်ပေါက်ရောက်ခဲ့တယ်လို့ယူဆရပါတယ်ယခုခါမှာတော့ကမ္ဘာတဝန်းလုံးမှာစိုက်ပျိုးကြပြီးအထူးသဖြင့်နှင်းစီပန်းတွေကိုဥရောပအာရှအမေရိကန်ပြည်ထောင်စုနဲ့ကနေဒါတို့မှာအများဆုံးတွေ့ရပါတယ်ဒါအပြင်ဥယျာဉ်တွေပန်းညံတွေနဲ့အိမ်တွင်းလှဆင်ရမှာလည်းစိုက်ပျိုးကြပါတယ်နှင်းစီပန်းတွေကနွေဦးရာသီနဲ့နွေရာသီမှာအဓိကပွင့်လင်းရှိပါတယ်နှင်းစီပန်းဟာရာသီဥတုမရွေးပေါက်နိုင်ပြီးမဲ့နေရောင်ကြီးကောင်းတော်ရတဲ့နေရာတွေမှာပုံမျိုးဖွံ့ဖြိုးလေးရှိပါတယ်ဒါပေမဲ့တင်းတော်တဲ့ရာသီဥတုတွေနဲ့စိုက်ပျိုးမှုပုံမူတည်ပြီးတော့တစ်နှစ်ပတ်လုံးပွင့်နိုင်ပါတယ်ဟုတ်ကဲ့ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲခင်ဗျာမိတ်ဆွေတို့အနေနဲ့ဒီဗီဒီယိုလေးကနေပြီးတော့နှင်းစီပန်းရဲ့အတိတ်ပဲအယောင်အသွေးနဲ့အတော်ဝင်ပုံတွေကိုသိရှိသွားကြမယ်လို့ထင်ပါတယ်မိတ်ဆွေတို့အနေနဲ့တခုခုဆွေးနွေးစရာရှိရင်တော့ comment မှာဝင်အောင်ဆွေးနွေးသွားလို့ရပါတယ်ဒီဗီဒီယိုလေးကိုကြည့်ရှုပေးတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်တွေ့ကြပါမယ်